ရွေးကောက်ပွဲထပ်မံရှင်ပြန်ရေးဂျိုးဘိုင်မူကိုအမေရိကန်သမ္မတဂျိုးဘိုင်ဒန်ကအဆုံးသတ်ဖို့ဆုံးဖြတ်ခဲ့မယ်ဆိုရင်သူ့နေရာမှာအစားထိုးဖို့ဒုသမ္မတကမလာဟဲရစ်စာထိတ်တန့်ဦးစားပေးနေရမှာရှိနေကြောင်းဘိုင်ဒန်ရဲ့မဲဆွယ်ရေးဘွဲ့အိမ်ပြူတော်နဲ့ဒီမိုကရက်အမျိုးသားကော်မတီသတင်းအရင်းမြစ်တွေကပြောကြားပါတယ်။ပြီးခဲ့တဲ့သတင်းဘက်ကသမ္မတဟောင်းဒိုနယ်ထရန့်နဲ့စကားဆက်ထိုးရမှာအဆင်မပြေဖြစ်ခဲ့တဲ့ဘိုင်ဒန်ရဲ့အခြေအနေတွေကြောင့်သူ့အနေနဲ့ဒုတိယသမ္မတတည်ထောင်ထမ်းဆောင်မှုတန့်ခိုင်မှုပြေဝပါမလားဆိုတဲ့စိုးရိမ်မှုတွေထွက်ပေါ်လာခဲ့ပြီးရွေးကောက်ပွဲမှာနှုတ်ထွက်ရေးသူ့ရဲ့ထိတ်တန့်အရာရှိတွေကတောင်းဆိုလာခဲ့ကြပါတယ်။ဩဇာကြီးမာတဲ့ဒီမိုကရက်တချို့ကဘိုင်ဒန်ရဲ့နေရာမှာအစားထိုးရေးကမလာဟဲရစ်အပြင်တခြားပုဂ္ဂိုလ်တွေကိုလည်းရွေးချယ်တဲ့ကြောင်းပြောဆိုနေကြပါတယ်။ဒါပေမဲ့ကမလာဟဲရစ်ကိုဘေးဖယ်ထားဖို့ဆိုတာကခက်ခဲတဲ့ဆုံးဖြတ်ချက်ဖြစ်လိမ့်မယ်လို့အမည်မဖော်လိုတဲ့သတင်းအရင်းမြစ်သုံးခုကပြောကြားထားပါတယ်။တကယ်လို့ပါတီကိုယ်စားလှယ်လောင်းဖြစ်ရွေးချယ်ခံရရင်ကမလာဟဲရစ်59နှစ်အနည်းနဲ့ဘိုင်ဒန်မဲဆယ်ရေးအဖွဲ့ရှာဖွေထားတဲ့ရန်ပုံငွေတွေကိုသုံးဆွဲခွင့်ရရှိမှာဖြစ်ပါတယ်။လော်လော်ဆယ်မှာတော့ဘိုင်ဒန်ကသူ့အနည်းနဲ့ရွေးကောက်ပွဲကနေနှုတ်ထွက်မှာမဟုတ်ဘူးလို့ပြောဆိုထားပါတယ်။ကမလာဟဲရစ်ကလည်းဘိုင်ဒန်ရွေးကောက်ပွဲအရှင်ပြိုင်ရေးဆက်လက်ကြိုးပမ်းမှုကိုသဘောတူညီထားတယ်လို့သိရပါတယ်။